Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shinibare တော့ကိုအဖြစ်များတဲ့မိုးရသည့်ကာလအစပိုင်းမှာပိုးမွားတဲ့ချင်းအန်ရီတွေကနေကာကွယ်နိုင်မှုမြန်မာနိုင်ငံကြက်ချီနေအတင်းမြို့တော်စီပင်ကျန်းမာရေးဌာနဝေလူကျော်ဖောင်ဒေးရှင်းတင်ငန်းကျိုးမြို့နယ်တိုင်းလွတ်တော်ကိုယ်စားလှယ်ဦးနေဖုံးလက်နဲ့ NLD ပါတီအဖွဲ့ဝင်တွေအပြင်ရက်ကွက်အုပ်ချုပ်ရေးတာဝန်ရှိသူတွေအတူပူးပေါင်းဆောင်ရွက်ခဲ့ကြတာပါအခုလိုချင်းစည်းဖျန်းတာကတော့ကလေးငယ်တွေအများစုမှဖြစ်ပွားတဲ့သွေးလွန်တော်ကွေးယောဂကူးစက်ပြန့်ပွားမှုကိုတားဆီးဖို့အဓိကရည်ရွယ်တာပါလို့ဦးနေဖုံလက်ကဆိုပါတယ်။ဒီလိုချင်းစည်းဖြန့်တာအပြင်ကျန်းမာရေးအသိပညာဖြန့်ဝေမှုတွေကိုလည်းလှုပ်ဆောင်သွားမယ်လို့အခုလိုပဲပြောပြခဲ့ပါတယ်။အကူကတော့အကူမျိုးနယ်ကိုတနိုင်များလုပ်မယ်ပေါ့နော်။ပြီးရင်နောက်အခြားမျိုးနယ်တွေကလည်းဒါအခြားပူပေါင်းဆောင်ရွက်တဲ့အဖွဲ့အစည်းတွေနဲ့ပူပေါင်းပြီးတော့ဝိုင်းပြီးတော့လုပ်နိုင်ရင်တော့ဒါတနိုင်ရန်ကုန်တိုင်းလုံးတိုင်းတိုင်းလုံးနိုင်တော့ပူပေါင်းတာပေါ့နော်။နောက်ပြီးတော့ဒီမှာဆိုရင်လည်းအခုဒီနေ့လှုပ်တာကလည်းတခုတစ်ဖွဲ့ကနေလောက်တာမဟုတ်ဘူးနော်ပူပေါင်းဆောင်ရွက်မှုတွေလည်းတွေ့နိုင်တယ်နောက်ပိုင်းနေမှာဆိုရင်လည်းဒါပြည်သူလူထုအကျိုးကိုရှေ့ရှုပြီးတော့လူပူပေါင်းဆောင်ရွက်မှုမျိုးပေါ်ဆောင်နိုင်ဒါအားလုံးအတွက်အကျိုးရှိမယ်လို့ထင်ပါတယ်အခုလိုမျိုးရန်ကုန်တိရက်ကွက်နေပြည်သူတွေအတွက်ကျန်းမာရေးစောင့်ရှောက်မှုကိုပရဟိတအဖွဲ့ဝင်တွေကလည်းဝိုင်းဝန်းကူညီပေးခဲ့ကြပါတယ်အစိုးရတည်းရဲ့ရတရားစီမံချက်အနေနဲ့စနေနေ့တိုင်းဌာနကညွှန်ကြားမှုနဲ့အတူမြို့နယ်တိုင်းအလှည့်ကျန်းမာရေးစောင့်ရွက်မှုတွေကိုပြုလုပ်နေရပါတယ်အပတ်စဉ်စနေဘုဒ္ဓဘူရာတော့မြို့နယ်တွင်ရပ်ွက်လိုက်ပါနော်ဒီကစီစဉ်ဆောင်ရွက်ပါလေဒါကျွန်တော်တို့ရဲ့အစီအမံနဲ့ပါပဲဒါဌာနရဲ့ညွှန်ကြားချက်နဲ့ကျွန်တော်တို့အစီအမံနဲ့ကျွန်တော်တို့ကဒီလိုမျိုးရပ်ွက်တိုင်းမှာပူပေါင်းမှုတွေဆောင်ရွက်နေပါလေဒီနှစ်မှာတော့ရက်တရအစီအမံချက်ရပါကျွန်တော်တို့ဌာနကြီးရနေပြီးတော့တော့လက်ညွှန်ချက်နဲ့စီပန်းခရိုင်ခုနှစ်မြို့နယ်မှာအပတ်စဉ်စနေနေ့တိုင်းဒါတမြို့နယ်ချင်းဆောင်ရွက်ရပါလေအဲဒီအချိန်မှာအခုတင်ငန်းညွှန်မြို့နယ်ထဲကြမှာဆိုကျန်တဲ့မြို့နယ်လောက်ပိုင်းကူပေါ့ဒါတကုံတောင်နဲ့ကြမယ်ဆိုရင်ကျန်တဲ့မြို့နယ်ကတကုံတောင်မှာဝိုင်းကူဒီလိုမျိုးကျွန်တော်တို့အပတ်စဉ်ဖေနေ့တိုင်းဆောင်ရွက်နေတယ်။တင်ငန်းကျွန်းမြို့နယ်ကိုနှစ်တိုင်းချင်းစည်းဖြန့်လုပ်ငန်းတွေဆောင်ရွက်နေကြလို့ဝေလူကျော်ကဆိုပါတယ်။ချင်းစည်းဖြန့်ချင်းဆောင်ရွက်မှုကိုတော့တစ်ဘက်တစ်ချိန်နှုံးနဲ့လေးဘက်ခန့်ပတ်ဖြန်းတင်ကြောင်းကိုလည်းအခုလိုပဲရှင်းပြခဲ့ပါတယ်။ဒီနေ့ဒီရုပ်ကိုပြီးအောင်ဖြန့်မယ်ပေါ့နော်။ဒါပေမဲ့ရှင်းရတော့တစ်ခါတည်းဖြန့်အောင်လည်းတော့ကုန်မသွားဘူး။ဟိုကြံအောင်ပါ။အဲ့တော့တစ်ဘက်တစ်ခါတော့ကိုအမှန်လေးဘက်လောက်ဆက်ဖြန့်နေဆိုတော့တော်တော်ဒီလိုပြုတ်သွားနိုင်တဲ့ပြည့်ချင်းလို့ရှိတာပေါ့နော်။အခုချိန်ကတော့ဟိုတစ်ဝက်တစ်စိတ်ပြေးသွားမယ်။ဟိုတက်တာသွားမယ်ပေါ့နော်။အကြိုက်တာပေါ့နော်။ဟုတ်။အဲ့တော့တေလို့တုံကိုဖြစ်မဲ့ချိန်ကြီးပါသွားနိုင်တယ်ပေါ့နော်။ဟုတ်ကဲ့။ရန်ကုန်တိရက်ွက်နေပြည်သူတဦးဖြစ်တဲ့ဦးဝင်းမြင့်ကတော့ရက်ွက်ထဲမှာချင်းစည်းဖြန့်တဲ့အစီအစဉ်ဟာကောင်းမွန်တဲ့အစီအစဉ်တစ်ခုဖြစ်တယ်လို့ဝမ်းသာစရာကောင်းပါတယ်လို့ဆိုပါတယ်။ကောင်းပါလေရန်ကုန်ရက်ွက်တော့လို့လားဘလူးဖြစ်ကောင်းတာလေသူစေနာနဲ့လိုက်လို့လေကိုရီးယားနဲ့တိုင်းနိုင်ငံကဒါပူပေါင်းလို့လို့ဆိုရင်အများတော့ကောင်းတာဝမ်းသာတယ်အဲ့တော့ကောင်းမှုမြွန်ကြတာဖြစ်တဲ့အတွက်ကျွန်တော်တို့ဒါတွေကိုဖတ်မယ်လေ့လာမယ်လိုက်အောင်ဆိုရင်အားလုံးလည်းကောင်းပါကျွန်တော်တို့လည်းကောင်းရက်ွက်တော့လည်းကောင်းရက်ွက်ထဲကချင်းတွေခိုအောင်းနိုင်တဲ့နေရာတွေဖြစ်တဲ့လမ်းဘေးရေနှုတ်မြောင်းတွေအပြင်အိမ်တွေထိဝင်ရောက်ပြီးဆေးဖြတ်မှုတွေပြုလုပ်ခဲ့ကြပါတယ်ကလေးငယ်တွေအတွက်သွေးလွန်တော်ကွေးအနေရကာကွယ်ဖို့စာတင်ကျောင်းတွေမှာပါချင်းစည်းဖြန့်ခြင်းလုပ်ငန်းတွေကိုကျောင်းပိတ်ရက်တွေမှာလှုပ်ဆောင်သွားဖို့လည်းရှိနေပါတယ်